သမဝိယာရီဆရာတော်ရှင်ညာနာရေးသားတဲ့ဖျားပူတော်လမ်းပြချမ်းစာအုပ်အပိုင်းလေးဤကုန်းပိုင်းအရိယသစ္စာတရားရဲ့အကျိုးဒီအရိယသစ္စာတရားရဲ့အကျိုးဟာလူလောကကြီးအချင်းချင်းတိုက်ခိုက်ရန်လို့မဖြစ်ကြဘဲနေကြဖို့ပေါ့ဒီဤကုန်းနဲ့အရိယသစ္စာတရားအဖြစ်ကိုယ်တည်းနဲ့ဏိဒံဖြစ်တဲ့နမိတ်၄ပါးဟာအကူအညီဖြစ်တာထင်ရှားတာပဲဒီတော့ဒီအရိယသစ္စာတရားဟာလူပေါ်မှာပဲအဖြစ်ဆိုးတွေအဖြစ်ဆိုးတွေအကြောင်းတွေနဲ့အဖြစ်ကောင်းတွေအဖြစ်ကောင်းအကြောင်းတွေတစ်ခုနဲ့တစ်ခုဆက်ဆက်ပြီးဖြစ်နေတာကိုလူဟုတ်လူလားလူပေါ်မှာဖြစ်တဲ့ယောဂါဟာလူမဟုတ်လူပေါ်မှာဖြစ်နေတာနဲ့လူလို့ပြောလို့ရပါမလားဖြားနာနေမကောင်းမှုဆိုတာလူလားလူပေါ်မှာဖြစ်တဲ့အရာလားထင်ရှားတာကိုလူမဟုတ်ဖဲလူပေါ်မှာဖြစ်တဲ့အဖြစ်တွေဆိုတာလူတိုင်းသိနိုင်တာပဲလူဟာလူပေါ်မှာကောင်းတာလဲအဖြစ်ခံရတယ်ဆိုးတာလဲအဖြစ်ခံရတယ်အဲ့ဒီအကောင်းအဆိုးအဖြစ်တွေဟာလူပေါ်မှာတက်ဖြစ်တဲ့ယောဂါနဲ့ယောဂါပျောက်တာလူပါပဲအဲ့ဒီနှစ်ခုလုံးဟာလူမဟုတ်ပါဘူးယောဂါနဲ့ယောဂါပျောက်တာဖြစ်တယ်ယောဂါနဲ့ယောဂါပျောက်တာဖြစ်တယ်ဆိုတာလေးမှာယောဂါနဲ့ယောဂါပျောက်တာကကတ္တာယောဂါနဲ့ယောဂါပျောက်တာဖြစ်တယ်ဆိုတာကကရိယာအဲ့ဒါမှလူမပါဘူးမဟုတ်လားလူပေါ်မှာဖြစ်တဲ့ဆင်းရဲဟာလူမဟုတ်ဒီလိုပဲဆင်းရဲဖြစ်တာနဲ့ဆင်းရဲချုပ်တာဆင်းရဲချုပ်တာဖြစ်တာဟာလည်းတူပါတယ်ဆင်းရဲနဲ့ဆင်းရဲချုပ်တာကကတ္တာအဲ့ဒီကတ္တာတွေဖြစ်တာကကရိယာအဲ့ဒီအထဲမှာလည်းလူမပါဘူးလူပါခြင်းရင်ဆင်းရဲဖြစ်တာနဲ့ဆင်းရဲချုပ်တာဖြစ်တာကိုဘယ်မှာဖြစ်တယ်ဆိုတဲ့နေရာပါမှလူကဩဃာတကာရကနေရာမှာပါမှာပါဒီတော့လူကဆင်းရဲဖြစ်သူကတ္တာလည်းမဟုတ်ဆင်းရဲချုပ်သူကတ္တာလည်းမဟုတ်ဆင်းရဲဖြစ်တာချုပ်တာရဲ့ဩဃာတကာရကပဲဖြစ်တယ်ဒီတော့ဆင်းရဲဖြစ်တာလည်းလူဖြစ်တာမဟုတ်ဆင်းရဲချုပ်တာကလည်းလူချုပ်တာမဟုတ်လူကဆင်းရဲဖြစ်တာရဲ့အဖြစ်ခံရတဲ့နေရာဆင်းရဲချုပ်တာမှလည်းလူကဆင်းရဲချုပ်တာမဟုတ်ဆင်းရဲချုပ်တာရဲ့နေရာဒီတော့ဆင်းရဲဖြစ်တာဆင်းရဲချုပ်တာဟာလူမဟုတ်ဘူးလူကဆင်းရဲဖြစ်တာချုပ်တာရဲ့နေရာပဲဖြစ်တယ်ဆင်းရဲဖြစ်တာလူမဟုတ်တော့ဆင်းရဲချုပ်ဖို့လူမရှိအောင်လုပ်လို့ရမှာမဟုတ်ဘူးလူမရှိအောင်လုပ်တာဟာဆင်းရဲဖြစ်တာလည်းဖြစ်လို့မရဆင်းရဲချုပ်တာလည်းချုပ်လို့မရဖြစ်မှာပေါ့လူမရှိအောင်လုပ်တာဟာနေရာဖြတ်ပစ်တာဖြစ်လို့ဆင်းရဲဖြစ်မှုချုပ်မှုအတွက်ဘယ်လို့မှအတိတ်ပဲမရှိတဲ့အလုပ်ပဲဆိုတာထင်ရှားမနေဘူးလားယောဂါပြောက်ဖို့လူကိုဖြောက်ပြစ်လို့မရယောဂါဖြစ်သူကိုယောဂါပြောက်အောင်စေကုတော့လူမရှိပဲတည်သွားအောင်လုပ်ချင်းနဲ့စေကုရင်အဓိပ္ပာယ်ရှိပါမလားအဲ့ဒီလိုကုတဲ့လူနာကိုလူနာမဖြစ်အောင်လူဖြောက်ပြစ်တဲ့စေကုကြီးဟာလောကမှာမရှိတာအလွန်ထင်ရှားပါတယ်ဒီလိုသိပြီးအရိယသစ္စာဟာလူကကတ္တာတောင်ဝင်မယူချောင်းသိရမှာပါယောဂါကုတာလူပါပဲယောဂါကုတာဟာယောဂါနဲ့ယောဂါပျောက်တာကိုလူကကတ္တာနေရာမှာမထားပဲဩဃာတကာရကနေရာမှာပဲဖြစ်လို့ယောဂါနဲ့ယောဂါပျောက်ကိုကတ္တာနေရာမှာထားပြီးယောဂါပျောက်အောင်ဒီလိုပဲသိကြတာပါပဲအဲ့ဒီအတိကယောဂါကုတဲ့ဆရာတွေကသိကြတဲ့အတိပဲအတိခံရတဲ့လူတွေကဒီလိုမသိကြဘူးငါမှယောဂါဖြစ်နေတာဖြစ်တဲ့နေရာကငါမှအခုယောဂါပျောက်ပြီးယောဂါဖြစ်တာလဲသူယောဂါပျောက်တာလဲသူလို့ဒီလိုသိကြသူတွေကအများပြပဲဒီလိုသိတာဟာယောဂါကုဆရာလူယောဂါနဲ့ဆက်ပြီးမျက်စိမလဲပဲအသိရှိသူဖြစ်လို့ပဲယောဂါဖြစ်သူနဲ့ယောဂါပျောက်သူတွေကမျက်စိလဲပြီးယောဂါဖြစ်တာကငါယောဂါပျောက်တာလဲငါလို့ဖြစ်တာနဲ့ပျောက်တာရဲ့ကတ္တာဟာလူဖြစ်နေတာပဲငါဟာသူမဟုတ်တဲ့လူပဲလူမှာသုံးရတဲ့စကားပဲငါကလည်းလူငါမဟုတ်တဲ့သူကလည်းလူဒီတော့ယောဂါဖြစ်တာငါဆိုတာယောဂါဖြစ်သူကလူဖြစ်မနေဘူးလားယောဂါပျောက်သူငါဆိုတာလည်းလူဖြစ်နေတယ်မဟုတ်လားဆရာနဲ့လူနာဟာအတိချင်းမတူတာထင်ရှားတယ်မဟုတ်လားဗုဒ္ဓဘုရားနဲ့ဗုဒ္ဓဘုရားမဟုတ်သူတွေဟာလည်းဒီလိုပဲကွဲပြားကြတာပဲဗုဒ္ဓဘုရားကဒုက္ခဖြစ်တာလူမဟုတ်ဘူးချုပ်တာလည်းလူမဟုတ်ဘူးလို့သိတယ်ဗုဒ္ဓဘုရားမဟုတ်သူတွေကဒုက္ခဖြစ်တာလဲလူဒုက္ခချုပ်တာလဲလူလို့သိတာပဲဘုရားဖះနဲ့လူတွေဒီလိုအတိကွဲတာပဲဘုရားဖះကအရိယသစ္စာသိသူပဲဘုရားဖះမဟုတ်သူတွေကသမုဒိသစ္စာပ
ရမထသစ္စာတမျိုးမျိုးသိပြီးမျက်စိလည်နေသူဖြစ်တယ်။ဒါကြောင့်ဒုက္ခဖြစ်တာလေလူဒုက္ခငြိမ်းတာကလူငြိမ်းတာလူမရှိတာဒီလူသိကြတာပဲ။ပြိုလဲနေတဲ့လူလောကကြီးဒီလူဖြစ်တာလေလူတွေမှာအရိယသစ္စာမသိနိုင်အောင်မျက်စိလည်နေတာဖြစ်လို့ပေါ့။ဒီလူမျက်စိလည်လမ်းတွေလမ်းတွေမှာမှားလျှောက်သွားနေရင်အရိယသစ္စာလမ်းကိုမသိတော့ပဲမလျှောက်နိုင်ဖြစ်တော့တာပေါ့။ဒီလိုဖြစ်ရင်လူလောကကြီးအပြူပြူအလဲလဲမလွတ်လပ်နိုင်တော့ဘူးပေါ့။ဘာတွေနဲ့ထိမ့်ထိမ့်ပြူလဲတာမဖြစ်ဘဲနေလို့မရတော့တာပေါ့။ဒီလိုဖြစ်တဲ့လူလောကအပြတ်မဖြစ်အောင်ဗုဒ္ဓဘုရားဟာအရိယသစ္စာကိုညွှန်ပြခဲ့တာပဲ။အရိယသစ္စာသိဖို့လူလောကပြူပြတ်တာကိုသိရမှာပဲ။လူလောကပြူပြတ်တယ်ဆိုတာသိဖို့လည်းလူလောကကိုသိရမှာပဲ။လူလောကဆိုတာလူတဦးကလူတဦးနဲ့မကင်းမကွာဖြစ်နေတာကိုဖြစ်နေတာပဲပေါ့မကင်းမကွာဖြစ်နေတယ်ဆိုတာကိုသုံးသမျှတွေကသူများလုတာတွေကြီးနဲ့ကိုလုတ်သမျှတွေကလည်းသူများသုံးဖို့တွေကြီးပဲအဲ့ဒါကိုခွဲခြမ်းစိတ်ထားပြီးတိတဲ့တန်ဝေကအတိရှိရမှာပဲအဲ့ဒီအတိမရှိရင်ကိုအတွက်ကိုလုတ်ကိုအတွက်မဟုတ်တာကိုဘာမှမလုတ်အဲ့ဒီလိုတိလိုက်မယ်အဲ့ဒါဟာအပြက်အတိပဲအဲ့ဒီလိုအပြတ်အသည့်မရှိအောင်ကိုနဲ့ကိုမဟုတ်သူတွေရဲ့ဆက်ဆက်နေပုံအဖြစ်ကိုအဖြစ်အတိုင်းသိအောင်လေ့လာရမှာပဲအဲ့ဒါမလေ့လာရင်အဲ့ဒီအသည့်မရှိနိုင်ဘူးအဲ့ဒီအသည့်မရှိရင်လူတိုင်းပဲကိုကိုကိုပဲကိုတိတာဖြစ်နေတော့တာပဲလူဖြစ်လျင်ကိုကောင်းရဖို့အတွက်ကိုသိမ့်ပိုက်ရမှာပဲကိုအစိုးရဖို့အတွက်ကိုငင်းဆန်တိုက်ခိုက်ရမှာပဲဒီလိုဖြစ်ရင်ကိုကိုကိုပဲကိုတိတာလူလောကပြတ်ဖို့အချက်အလက်ပဲဒါကိုသိအောင်လုပ်ရမှာပဲလူချင်းချင်းဆက်ဆက်ရှက်နွယ်နေဒီလိုသိရင်ကိုကိုကိုဖြစ်အောင်လုပ်တာကိုဒီလိုမဖြစ်အောင်ဘယ်လိုပြင်ရမလဲစိတ်ဝင်စားရမှာပေါ့ဒီဝင်စားချက်ပေါက်မြောက်လာတဲ့အခါငါလုပ်တဲ့မြငါအတွက်ပဲဆိုတာနဲ့သူလုပ်တဲ့မြကိုတုံးရတာအလကားမှမဟုတ်ဘဲတုံးရတာပဲဆိုတဲ့အသည့်ဟာမပြည့်ဝတဲ့အသည့်လို့မြင်လာမှာပဲဒီသည့်အမှကြော်လွှားအောင်ကိုလုပ်တဲ့မြတွေဟာသူများတွေတုံးအများတွေသုံးနိုင်ဖို့ပဲသူတို့လောက်တာတွေလဲကိုသုံးဖို့ပါတယ်ကို့အလုံးနဲ့သူ့အလုံးအချင်းချင်းဖလှယ်ပြီးသုံးနေကြတာပဲလို့မြင်လာမှာပဲဒီလိုမြင်ရင်လူတွေအားလုံးရှက်နွယ်ဆက်ဆက်မှုလွတ်တာလို့တယောက်မှမရှိတာပဲတယောက်မှမရှိအောင်တစည်းတစ်လုံးနဲ့ဖြစ်နေတာကိုမြင်လာမှာပဲဒီလိုမြင်ရင်လူလောကကိုမြင်တာလို့ဖြစ်လာပြီအပြောပြုအနေတွေဖောက်ပြန်လိုက်ရင်ဖောက်ပြန်နေဆိုတာကိုလို့ကိုလှုပ်ထားတာတွေသူ့ကိုတုံးစီကျင်တာမတုံးစီကျင်တာတွေနဲ့သူ့လှုပ်ထားတာတွေကိုလည်းကိုတုံးကျင်တယ်လို့သူ့လှုပ်အားထုတ်ရတော့လည်းအလဲလဲမရှိပဲယူတုံးတာတွေအဆရှိတာတွေဟာဖောက်ပြန်တာတွေပဲအပြောပြုနေတွေနဲ့ဖောက်ပြန်ကြတာပါပဲဒီလိုဖောက်ပြန်ရင်လူအစုအဝေးဟာလည်းပဲ့ရွက်ပြုတ်ပြတ်တာပဲဒီလိုမဖြစ်အောင်ကိုလှုပ်တဲ့လှုပ်အားတိုင်းဒီလှုပ်အားကိုကိုလည်းတုံးဖို့သူတို့လည်းတုံးစီဖို့မြင်ပြီးလှုပ်ကြရမှာပဲသူများလုပ်တဲ့လူအားတိုင်းလေကိုသုံးမယ်ဆိုရင်ကိုလည်းသုံးဖို့အဲ့ဒီသူများလုပ်အားကိုသူများတွေလည်းသုံးကြဖို့လို့သုံးကြဖို့လို့မြင်တဲ့အမြင်ကိုအချွတ်အချော်မရှိအောင်ပွားများကြရမှာပဲဒီပွားများမှုပေါက်မြောက်ခြင်းမြင်လာရင်ဖောက်ပြန်တဲ့အပြောအပြုနေဖြစ်เสียမရှိတော့ဘူးအပြောအပြုနေမဖောက်ပြန်မှလူလောကစည်းလုံးဖောက်ပြန်မှုမရှိရင်လူအစည်းအလုံးအပြုပြက်မရှိခိုင်မာနေမှာပဲအဲ့ဒီခိုင်မာနေမှုကကိုယ်လုံအားလဲကိုယ်အပါဝင်လူလောကတစ်ခုလုံးသုံးဖို့အတိအမြင်မကင်းအောင်နေရမှာပဲသူများလူအားတွေလည်းဒီလိုပဲဖြစ်တာနဲ့မကင်းအောင်နေရမှာပဲဒီကနေ့လူလောကရိုင်နဲ့ပြိုပြက်နေတာတွေနေတာဟာဒါတွေမရှိလို့ပဲဒါတွေမရှိတာများလာတဲ့အခါလူချင်းချင်းကိုဆဲဆူလိန်ကောက်ရိုက်ပုတ်ခိုးဆိုးအညှိုးထားအချစ်ဝင်ထင်တယ်လို့လူတိုင်းလောက်တာမကင်းကြတာပဲကိုလင်ကိုမြအချင်းချင်းမှလည်းဒါတွေမကင်းကြဖြစ်နေတာပဲကိုမိဘကိုသားသမီးချင်းချင်းမှလည်းဖြစ်နေတာပဲကိုအကိုကိုညီမအချင်းချင်းလည်းဖြစ်နေတာပဲအိမ်သားချင်းချင်းအိမ်နီးနားချင်းချင်းရွာသူရွာသားချင်းချင်းနေသားချင်းချင်းနိုင်ငံသားချင်းချင်းလူမျိုးချင်းချင်းဒီလိုဖောက်ပြန်မှုတွေဖြစ်နေကြတာပဲဒီတော့ဒီလိုဖောက်ပြန်မှုတွေကကိုမိသားစုနဲ့သူ့မိသားစုကိုအိမ်နဲ့သူ့အိမ်ကိုရွာနဲ့သူ့ရွာကိုမြို့နဲ့သူ့မြို့ကိုနေနဲ့သူ့နဲ့ကိုနိုင်ငံနဲ့သူ့နိုင်ငံကိုလူမျိုးနဲ့သူ့လူမျိုးဖြစ်ရင်တော့ဒီလိုဖောက်ပြန်မှုတွေကပိုဖြစ်လာမှာပေါ့အဲ့ဒီလိုဖြစ်ရင်တရောကလုံးဖောက်ပြန်ကြတာပဲပေါ့ကိုဖောက်ပြန်တာကိုကိုဖောက်ပြန်တာကိုကိုကခြေပသ
ူဖောက်ပြန်ခံရတာကိုလေသူကကိုယ့်ကိုခြေပဖြစ်တော့အဆဆကွဲတာဒီလိုကြီးဖြစ်ကြတဲ့အခါလူအဖွဲ့အစည်းရဲ့ဒီလိုအဖြစ်တွေဖယ်ရှားဖို့အုတ်ချုပ်သူထားရတာပေါ့အုတ်ချုပ်သူကလည်းသူ့ကိုလက်ပေးသူကိုညှာတာသူ့ကိုပစ်ထားသူကိုဖိနှိပ်လုပ်ပြီးဖောက်ပြန်တာပဲဒီလိုဖောက်ပြန်တာတွေဟာဖောက်ပြန်တာကိုမသိပဲအဖောက်ပြန်ခံရတာတွေကသာသိတော့ဒီလိုအဖောက်ပြန်ခံဖြစ်ရတာဟာဒုက္ခပဲလို့သာသိကြတာပဲအဲ့ဒီလိုသိလို့အဖောက်ပြန်ခံရသူမဖြစ်အောင်အဲ့ဒီဖောက်ပြန်မှုထက်ကြီးတဲ့ဖောက်ပြန်မှုတွေနဲ့ဖောက်ပြန်မှုလုပ်သူကိုပြန်တုံ့ပြန်တာပဲဒီတော့စစ်တွေဖြစ်တာပေါ့ကဘာစစ်ဖြစ်တာဟာအကြီးဆုံးဖောက်ပြန်မှုကြီးပဲအဲ့ဒီဖောက်ပြန်မှုကြီးကလူတွေကိုတိမ်တန်းကလေးချီပြီးပျောက်ပြက်စေတာပဲဒီလိုအပြောက်ပြက်မခံရလဲစားစရာဝတ်စရာနေစရာအိမ်ယာနဲ့မကျန်းမာတာကုသစရာချွတ်တဲ့ပြီးရန်ရန်ရွဲ့ရွဲ့ဖြစ်ကြတဲ့လူတွေဟာအပြောက်အပြက်ခံရတဲ့လူတွေထက်အဆများစွာပိုဖြစ်ကြတာပေါ့ဒါကိုငြိမ်းအောင်ဘယ်လိုလုပ်ကြသလဲသိရတာကရှုံးသူကအရှုံးပေးနိုင်အောင်လုပ်တာဟာငြိမ်သက်စနစ်လို့တလိ္ဆန်တွေသိတဲ့အတိုင်းသိနေကြတာပဲဒီတိမျိုးအဖြစ်မျိုးတွေဟာတကယ်ငြိမ်းဖို့မဟုတ်တဲ့အတွက်အတိမဟုတ်တဲ့အတိလို့ပြောရမှာပဲအဝိဇ္ဇာအတိနဲ့ဝိဇ္ဇာအတိဒါတွေဘယ်လိုပြောနိုင်တယ်လဲလွန်ခဲ့တဲ့နှစ်2600လောက်ကဗုဒ္ဓဘုရားတဦးလေးကပဲဒီအတိမားတွေကိုအတိမဟုတ်တဲ့အတိဖြစ်တဲ့အဝိဇ္ဇာအတိလို့ပြောခဲ့တာပဲဒီအကျော်မျိုးတော့ပြောသူတွေမရှိပါဘူးပြောပေမဲ့လည်းအတိမဟုတ်တဲ့အတိကိုမပြောနိုင်ကြပါဘူးဒါကြောင့်ဒီလိုတွေငိမ့်တဲ့လမ်းကြောင်းတော့ဘယ်သူမှမဖို့နိုင်ကြတာပဲ။ဒါကြောင့်လေတလောကလုံးတုံလုံးတိုင်းတိုင်းပျက်စီးနေကြတာပဲ။ဘုရားဖះကအဝိဇ္ဇာမဟုတ်တဲ့ဝိဇ္ဇာအတိကိုပြောခဲ့ပေမဲ့သူ့နောက်ကလိုက်တဲ့သူတွေကအတန်သွင်းဆက်တို့စာပေတို့မပေါ်သေးတဲ့အတွက်သူတို့နာသူတို့နှုတ်တွေနဲ့ပဲစောင့်ကြရတာ။စောင့်ပေမဲ့ဘုရားလာခဲ့တဲ့လမ်းမှာဖြစ်တဲ့အုတ်ချုပ်သူအဖြစ်သမှုတိတစ္ဆာကာမဒုက္ခလိကလူယောဂလမ်းရှုပအာယုပတရားတွေကျင့်ရတဲ့ပရမတ္ထသစ္စာအထကိလမထာနုယောဂလမ်းအဲ့ဒီလမ်းမတွေကိုဗုဒ္ဓဘုရားလူကိုယ်တိုင်မသွားဘူးခဲ့တော့မသိကြသူတွေပဲဗုဒ္ဓဘုရားကဒေသနာအဖြစ်ပြတဲ့မျက်စိမပရိပရာအရိယလမ်းကိုလမ်းမမသိရင်မလျှောက်နိုင်ကြပဲသူတို့နားနဲ့စောင့်ထားနိုင်ကြတာကိုစန္ဒီစံဝါရှောက်ပြီးဗုဒ္ဓဘုရားရဲ့ဝိဇာအတိအပြောက်ခံခဲ့ရတာပဲအပြောက်ခံရမှုသမှုတိသစ္စာလမ်းကာမတုခလိကာတွေကရွေးပြီးကာမကုတုလံယူပအယူပဖြစ်တဲ့ပရမတ္ထသစ္စာတွေကအတ္တကိလမထာလံအဲ့ဒီလံတွေကိုမျက်စိမှပြိပဒါလံထင်းပြီးအရိယလံလို့လျှောက်ကြတာပဲဒီတော့အခုဆောင်ထားကြရတဲ့ဗုဒ္ဓဒေသနာတွေဟာဗုဒ္ဓရှိစဉ်ကညွှန်ပြခဲ့တဲ့မျက်စိမှပြိပဒါအရိယသစ္စာအလေလံအဖြစ်ကအပဲ့အရွယ်မရှိတဲ့အရိယသစ္စာလံအဖြစ်ရှိနေတော့တာပဲမကြိမ်မကြမ်းဖြစ်ကြတာတွေဟာတလိ္ဆန်တွေလူရှုံးသူကအရှုံးမခံတာကြောင့်ဖြစ်ကြတာဆိုတဲ့အသည့်ကိုလွန်မြောက်အောင်ကြည့်ရပါမယ်။မချမ်းမမြေ့ဖြစ်ရတာကိုလည်းခံစားနေုံနဲ့မပြီးပဲဘလူကြောင့်ဘလူဖြစ်ရတာကိုခွဲခြမ်းစိတ်ဖြာသိတဲ့တန်ဝေကအသည့်နဲ့သိရပါမယ်။ချွတ်ချွတ်ချောချောအစွန်းရောက်အသည့်ဝင်နေတာတွေကိုဗုဒ္ဓဘုရားရဲ့ဒေသနာအသည့်နဲ့ဖယ်ရှားပြီးသိရပါမယ်။ဒီလိုဖြစ်လာရင်ဗုဒ္ဓဒေသနာကအရိယသစ္စာပဲ။အရိယသစ္စာဟာမျက်စိမှပြိပရာလမ်းပဲမျက်စိမှပြိပရာလမ်းဟာအစွန်းရောက်လမ်းတွေဖြစ်တဲ့သမှုတိသစ္စာဖြစ်တဲ့ကာမတုခလိကာနုယောဂလမ်းလည်းမဟုတ်နောက်အစွန်းရောက်တစ်ခုဖြစ်တဲ့ရုပ်ပရမတ်ဖြစ်တဲ့ကိုကိုကိုအတိတ်ပဲမရှိသူဖြစ်စေတာနဲ့ရုပ်ပရမတ်မရှိရာဖြစ်တဲ့ကိုကိုကိုအတိတ်ပဲမရှိအောင်လုပ်တဲ့ပရမတ္ထသစ္စာဖြစ်တဲ့အတ္တကိလမထာနုယောဂလမ်းလည်းမဟုတ်တဲ့အဲ့ဒီလမ်းတွေကလွတ်ကင်းတဲ့လမ်းဖြစ်တယ်လို့သိရမယ်မကင်လန်းရဲ့အင်္ဂါ၈ပါအဲ့ဒီလန်းဟာဘလူတွေနဲ့ဖွဲ့စည်းထားလေသမုဒိတ္တစာအမြင်ကမိစ္ဆာအမြင်မှာရုပ်ပရမတ်နံပရမတ်အမြင်ကလည်းမိစ္ဆာအမြင်မှာအဲ့ဒီအမြင်မှားတွေကလွတ်တဲ့အလေလန်းအစိတ်ပိုင်းဖြစ်တဲ့တမာဒိဋ္ဌိအဲ့ဒီတမာဒိဋ္ဌိဖြစ်တဲ့အလေလန်းအစိတ်ပိုင်းဖြစ်အောင်ကာမကံဖြစ်တဲ့သမုဒိတ္တစာယူပအယူပကံဖြစ်တဲ့ပရမတ္ထတ္တစာများကိုဇံဝင်စားတာကမိစ္ဆာတမာဒိဒါမဟုတ်တာကိုဇံဝင်စားတာကတမာတမာရီဖြစ်လို့ပဲအဲ့ဒီတမာတမာရီဖြစ်တာကကာမကံဖြစ်တဲ့သမှုတိတ္တစာယူပအယူပကံဖြစ်တဲ့ပရမတ္ထတ္တစာတို့ကိုတအောင်မိမိလိုချနေတာကမိစ္ဆာတတိဒါမဟုတ်တဲ့လိုချအောင်မိမှုကတမာတတိ
ကာမကံဖြစ်တဲ့သမုဒိသစ္စာ၊ယူပအယူပကံဖြစ်တဲ့ပရမတ္ထသစ္စာများလို့ပြောရတဲ့ကာမဒုက္ခလိကာနုယောဂအတ္တကိလမထာနုယောဂလန်းအဲ့နလန်းထွချွမှုကမိစ္ဆာဝါယမအဲ့လန်းနှစ်ခုကလွတ်တဲ့ထွချမှုကတမဝါယမကာမကံဖြစ်တဲ့သမုဒိသစ္စာ၊ယူပအယူပကံဖြစ်တဲ့ပရမတ္ထသစ္စာများလို့ပြောရတဲ့ကာမဒုက္ခလိကာနုယောဂအတ္တကိလမထာနုယောဂလန်းတဲ့ကစိတ်မနှောနဲ့လွန်ကျူးမှုကံဖြစ်စေတဲ့မျက်နာကိုယ်လက်ဟန်ပန်ရှင်သန်လှုပ်ရှားဖြစ်ပွားမှုတွေဟာမိစ္ဆာအာဇီဝတွေပဲအဲ့ဒါမဟုတ်တဲ့မျက်နာကိုယ်လက်ဟန်ပန်ရှင်သန်လှုပ်ရှားမှုတွေကတော့တမာအာဇီဝအဲ့ဒါဖြစ်တာကတော့ကာမကံဖြစ်တဲ့သမုဒိတ္တစာယူပအယူပကံဖြစ်တဲ့ပရမတ္ထတ္တစာများလို့ပြောရတဲ့ကာမဒုက္ခလိကာနုယောဂအတ္တကိလမထာနုယောဂလမ်းလေးကကိုယ်နဲ့လွန်ကျူးမှုတွေဟာမိစ္ဆာကမ္မန္တတွေပဲအဲ့ဒါမဟုတ်တဲ့ကိုယ်နဲ့ပြုလုပ်မှုတွေဟာတမ္မာကမ္မန္တကာမကံဖြစ်တဲ့သမုဒိတ္တစာယူပအယူပကံဖြစ်တဲ့ပရမတ္ထတ္တစာများလို့ပြောရတဲ့ကာမဒုက္ခလိကာနုယောဂအတ္တကိလမထာနုယောဂလမ်းလေးကနှုတ်နဲ့လွန်ကျူးမှုတွေကမိစ္ဆာဝါစာအဲ့ဒါမဟုတ်တဲ့နှုတ်နဲ့ပြောဆိုမှုတွေကတမ္မာဝါစာကာမကံဖြစ်တဲ့သမုဒိတ္တစာယူပအယူကအယူပကံဖြစ်တဲ့ပရမတ္ထသစ္စာများလို့ပြောရတဲ့ကာမဒုက္ခလိတာနုယောဂလမ်းအတွေ့အတ္တကိလမထာနုယောဂလမ်းအတွေ့အဲ့ဒါတွေကမိစ္ဆာတင်ကပ်ပါပဲအဲ့ဒါတွေလွတ်အောင်တွေးတာကတမာတင်ကပ်ပါဒီဖြစ်ရှစ်ချက်ဟာမေကအရိယသစ္အရိယသစ္စာရဲ့အစိတ်ပိုင်းရှစ်ချက်ပဲအဲ့ဒီမေကအရိယသစ္စာရှစ်ချက်ဟာသမုဒိသစ္စာနဲ့ပရမတ္ထသစ္စာတွေထဲမှာပါတဲ့မိစ္ဆာမဲ့ခင်ရှစ်ချက်ဖြစ်တဲ့မိစ္ဆာအမြင်မိစ္ဆာဝင်စားမိစ္ဆာနူးကြမိစ္ဆာထကြွမိစ္ဆာရှင်သန်မိစ္ဆာပြုလုပ်မိစ္ဆာပြောဆိုမိစ္ဆာတွေးခေါ်အဲ့ဒါတွေမဟုတ်ကြတဲ့တမာအမြင်တမာဝင်စားတမာနူးကြတမာထကြွတမာရှင်သန်တမာပြုလုပ်တမာပြောဆိုတမာတွေးခေါ်တွေပဲပေါ့အရိယသစ္စာအစု၃ခုဒီအရိယသစ္စာတွေဟာအစုအနေနဲ့၃ခုရှိတယ်တိလအစုတမာရိအစုပညာအစုပဲတိလအစုက၃ခုရှိတယ်တမာဝါစာတမာကမ္မန္တတမာအာဇီဝပဲတမာရိအစုကလည်း၃ခုရှိတယ်တမာဝါယမတမာတရိတမာတမာရိပဲပညာအစုကတော့၂ခုရှိတယ်တမာဒိဋ္ဌိနဲ့တမာသင်္ကပ္ပပဲဒီအရိယမဂ်ကြီး၈ချက်ပြည့်ဖို့အစာဆုံးပွားရမှာကတိလမဂ်ကြီး၃ချက်ပဲအဲ့ဒီတိလရှိနေပြီဆိုရင်အဲ့ဒီတိလပေါ်မှာတည်နေပြီးမှမိစ္ဆာတိလကိုပြည့်စေတဲ့မိစ္ဆာတမာတိမဟုတ်တဲ့တမာတိမဂ်ကင်၃ချက်ကိုပွားရမှာပဲတမာတိလနဲ့တမာတမာတိပွားတာအတူတူဖြစ်သွားတဲ့အခါမှာပညာမဂ်ကင်ဖြစ်တဲ့အင်္ဂါနှစ်ခုကိုရောက်သွားပြီးအရိယာမတ်ပေါက်သွားတာပဲအရိယာမတ်၄ချက်အဲ့ဒီအရိယာမတ်က၄ချက်ရှိတယ်ပထမအရိယာမတ်ကအရိယာလမ်းကြောင်းကဘာဖြစ်တယ်လို့နားလည်တာနဲ့အတူကာမအကုသိုလ်ကံမိစ္ဆာမတ်မှားများမှာကာမဒုက္ခလိကံယောဂလမ်းမှားသွားမှုကလွတ်စေတဲ့အရိယာမတ်ဖြစ်လို့သောတပန်အရိယာမတ်ပဲဒုတိယအရိယာမတ်ကကောင်းငယ်လို့ထင်ရတဲ့ကာမကုသိုလ်မိစ္ဆာမတ်တွေကိုပွားများမှုကာမဒုက္ခလိကံယောဂလမ်းမှားသွားမှုကလွတ်စေတဲ့အရိယာမတ်ဖြစ်လို့တဂရကံအရိယာမတ်ပဲတတိယအရိယာမတ်ကပရမတ်ဖြစ်တဲ့ယူပကုသိုလ်ကံမိစ္ဆာမတ်ကိုပွားများမှုအတ္တကိလမထာနုယောဂလမ်းမှားသွားမှုကလွတ်စေတဲ့အရိယာမတ်ဖြစ်လို့အနာဂါမိအရိယာမတ်ပဲစတုတ္ထအရိယာမတ်ကပရမတ်ဖြစ်တဲ့အယူပကုသိုလ်ကံမိစ္ဆာမတ်ပွားများမှုအတ္တကိလမထာနုယောဂလမ်းမှားသွားမှုကလွတ်စေတဲ့အရိယာမတ်ဖြစ်လို့အရဟတ္တအရဟတ္အရိယာမတ်ပဲအဲ့ဒီအရိယာမတ်မျက်စိမှပြိပဒါလမ်းသွားမှုဟာအစွန်းလမ်းတစ်ခုဖြစ်တဲ့ကာမဒုက္ခလိကာနုယောဂလမ်းနဲ့အတ္တကိလမထာနုယောဂလမ်းသွားမှုတွေကလွတ်စေတယ်။အဲ့ဒီလွတ်ခံရတဲ့အစွန်းလမ်းတစ်ခုတိုင်းမှာဝတ်၃ပါးပါတယ်။မျက်စိမှပြိပဒါလမ်းဖြစ်တဲ့အရိယာမတ်မှာအရိယာမတ်မှတ်တိုင်းလေးမျက်စိမှပြိပဒါလမ်းဖြစ်တဲ့အရိယာမတ်တိုင်းမှာလေကမ္မဝတ်တွေကိုတတ်တဲ့သီလမဂ်ခင်တွေကိလေသာဝိတ္တိကိုတတ်တဲ့သမာဓိမဂ်ခင်ဤဝိပါကဝိတ္တိကိုတတ်ကြတဲ့ပညာမဂ်ခင်တွေပဲဒါတွေပြောနေတာစုံစစ်အောင်ဆိုပြီးပြောနေပေမဲ့ပြောနေတာတွေကရှုပ်ပြီးလွဲခြင်းလဲလွဲနိုင်တာဆိုတော့ကြားရတဲ့သူမှာနားတွေကိုပြီးအုံနောက်တွေ၆ကုံတော့မယ်ဓာတိအောင်ဆိုပြီးတမန်ကပြောလိုက်တာပါပဲဒ
ီလိုမိစ္ဆာမက်ဝစ်လေတာတွေကိုတမာမက်ကရှင်းပြတော့မိစ္ဆာမက်ကဖြစ်စေတဲ့ဇက်ဝင်ရန်ရွက်စိုးရိမ်ပူဆွေးငူကြီးဝမ်းနဲ့အစရှိတာတွေဖြစ်တဲ့ဒုက္ခတွေဖြစ်လို့မရတော့ပဲဒုက္ခငြိမ်းတာတွေဖြစ်တော့တာပေါ့ဒုက္ခဖြစ်တာတွေနဲ့ဒုက္ခငြိမ်းတာတွေဟာမိစ္ဆာမက်ပွားတာတွေနဲ့တမာမက်ပွားတာတွေကဖြစ်စေတာဆိုတော့ဒီအရိယသစ္စာ၄ပါးဟာလူပေါ်မှာပဲအဆိုးအဖြစ်မှုနဲ့အကောင်းအဖြစ်ဖြစ်တာတွေပဲအဲ့ဒါတွေဟာလူအဖြစ်နဲ့မဟုတ်တာတွေပဲလူပေါ်မှာမိစ္ဆာမက်လေလူဒုက္ခဖြစ်တာတမာမက်လေလူဒုက္ခငြိမ်းတာတွေပဲဒီတော့ဒီအချက်၄ချက်ဟာလူမဟုတ်ဖဲလူပေါ်မှာဖြစ်တဲ့အချက်တွေပဲဒီအချက်တွေကဒုက္ခဖြစ်တဲ့အချက်နှစ်ချက်ကြောင့်လူလောကပျက်စီးတယ်။ဒုက္ခငြိမ်းတဲ့အချက်နှစ်ချက်ကြောင့်လူလောကငြိမ်းချမ်းတယ်။လူလောကငြိမ်းချမ်းစေတဲ့အသည့်ကိုဗုဒ္ဓကဖော်ထုတ်။ဒီလိုအသည့်ကိုဖော်ပြသူဟာလူလောကစဖြစ်ချိန်ကလေးကဗုဒ္ဓတပါးပဲရှိတယ်။တခြားဘယ်သူတဦးတရားမှမရှိခဲ့ဘူး။အဲ့ဒီဗုဒ္ဓဘုရားကိုချဉ်းကပ်ပြီးသူပြောတဲ့ဒုက္ခအချက်နှစ်ပါးနဲ့ဒုက္ခငြိမ်းရာအချက်နှစ်ပါးကိုနားလည်အောင်လုပ်ကြရမှာပဲ။အဲ့ဒီလိုနားလေအောင်ကလည်းဗုဒ္ဓညွှန်ပြတဲ့ညွှန်ပြချက်ပေါင်းဒီနေ့ထိရှိနေတဲ့9000ဝန်းကျင်ဒေသနာတွေကိုလေ့လာရမှာပဲအဲ့ဒါကလွဲပြီးလေ့လာလို့ဗုဒ္ဓဖျားအတိမရနိုင်ဘူးမျက်စီပဲလေနေမှာပဲဗုဒ္ဓဖျားအစ်စ်အမှန်ကိုမသိရင်ဗုဒ္ဓဖျားရဲ့ညွှန်ပြချက်ကိုလည်းသိမှာမဟုတ်ဘူးအဲ့ဒါတွေမသိရင်တလောကလုံးအမြင်တွေမှောက်အဖောက်အပြန်ကလွတ်နိုင်မှာမဟုတ်ဘူးဒီလိုဖြစ်ရင်ငိမ့်ချမ်းတဲ့ဘဝငိမ့်ချမ်းတဲ့လူအဖွဲ့အစည်းကိုရနိုင်မှာမဟုတ်ဘူးအနိုင်ရှုံးတဲ့သားငိမ့်ချမ်းကြရတဲ့ခွေးတွေနွားတွေကြက်တွေဝက်တွေလိုအနိုင်ရှုံးတဲ့သားငိမ့်ချမ်းအောင်ဆိုပြီးရည်တည်ရတော့မှာပဲဒီလိုမဖြစ်အောင်ဗုဒ္ဓဘုရားအတိနဲ့ဗုဒ္ဓဘုရားညွှန်ပြချက်ညွှန်ပြချက်အစ်စ်ကိုရအောင်လုပ်နိုင်ကြဖို့အလွန်ရှုပ်ထွေးတဲ့ဒီစကားကိုပြောဆိုရေးပြလိုက်တာပါပဲမိစ္ဆာမက်ကနဲ့တမာမက်ကအဲ့ဒီအထဲကတိစီယာကြံနေတဲ့စကားလေးတစ်ခုလေးဖြည့်လိုက်ပါဦးမယ်။အဲ့ဒါကမက်ကဆိုတာပဲ။အဲ့ဒီမက်ကကိုနှစ်မျိုးခွဲတယ်။မိစ္ဆာမက်ကနဲ့တမာမက်ကလို့ပေါ့။မိစ္ဆာမက်ကဖြစ်တာတွေကအစွန်လန်းနှစ်လန်းပဲ။အစွန်လန်းနှစ်လန်းဆိုတာကယောဂီဆိုတဲ့သူတွေမပြတ်လေ့ကျင့်စရာတွေပေါ့။အဲ့ဒီလိုလေ့ကျင့်သူကိုယောဂီလို့ခေါ်တယ်။တမာလူကမပြတ်ကျင့်စရာတွေကိုကျင့်သူလို့ပေါ့။အဲ့ဒီယောဂနှစ်ခုရှိတာတွေကပထမတစ်ခုကကာမယောဂဖြစ်ပါတယ်။ကာမယောဂကျင့်သူကာမယောဂီလို့ခေါ်တာပဲ။ဒုတိယတစ်ခုကရုပ်အကျင့်ကျင့်မဲ့အကျင့်ဖြစ်ပါတယ်။ကျင့်သူကိုရုပ်အကျင့်ကျင့်မဲ့အကျင့်ကျင့်သူခေါ်ပါတယ်။ကာမအကျင့်ရုပ်အကျင့်ရုပ်မဲ့အကျင့်။ကာမအကျင့်ဆိုတာလည်းနှစ်မျိုးရှိပါတယ်။အကုတုအမျိုးမျိုးဖြစ်တဲ့မကောင်းမှုကျင့်တဲ့အကျင့်နဲ့ကာမကုတုအမျိုးမျိုးဖြစ်တဲ့ကောင်းမှုအကျင့်ဒီအကျင့်တွေကကျင့်သူအတွက်ချမ်းသာမှုရည်ရွယ်ချက်နဲ့ကျင့်တာတွေပဲ။ဒါကြောင့်ဒီအကျင့်နှစ်ပါးဟာကာမဒုက္ခလိကနုယောဂဆိုတဲ့ကာမချမ်းသာရဖို့နောက်လိုက်ကျင့်တဲ့အကျင့်ပဲ။ဒီကျင့်ဟာမိစ္ဆာမက်ကပဲ။အတ္တကိလမထာနုယောဂအကျင့်ဆိုတာလည်းနှစ်မျိုးရှိတယ်။ရူပအကျင့်နဲ့အရူပအကျင့်။ကာမဒုက္ခလိကနုယောဂအကျင့်ကဖြစ်စေတဲ့ကိုချမ်းသာမှုလုပ်ပေးနိုင်လုပ်ပေးနိုင်တာတွေဟာအစင်းအတန်အနဲ့အရသာအတွေ့အထိတွေကဖြစ်စေနိုင်တာတွေပဲအဲ့ဒါတွေဟာကျင့်သူအပြင်ဘက်ကဖြစ်နေတဲ့အရာတွေပဲအဲ့ဒါတွေနဲ့လူကိုချမ်းသာအောင်လုပ်တယ်ဆိုတာလူတွေကိုညံ့ဖျင်းယုံမာစေတာပဲဒီလိုညံ့ဖျင်းမှုဟာလူလောကကိုအချင်းချင်းမသိမြတ်အောင်ဖြစ်စေတာကိုသိရတယ်လို့အဲ့ဒါတွေနောက်တကူကောင်းဖြစ်အောင်လိုက်နေတာဟာမှားတာလို့လည်းသိပြီးအဲ့ဒီအစင်းအတန်အစရှိတဲ့အာယုံတွေနောက်မလိုက်မိအောင်ရုပ်ပဲကြည်နေတာရုပ်မဲ့ပဲကြည်နေတာတွေလုပ်ပါလေတကူကောင်းဖြစ်တဲ့ကာမအာယုံတွေပျောက်ဖို့ရုပ်အာယုံတွေနဲ့ရုပ်မဲ့အာယုံတွေကိုအလေးချက်လုပ်ပြီးကာမချမ်းသာတွေကိုဖျက်တဲ့အကျင့်ဖြစ်ပါလေကာမချမ်းသာဖျက်ရင်တကူကောင်းလုပ်တာကလွတ်သွားမှာပဲလို့သိပြီးအဲ့ဒီအတိအတိုင်းဖြစ်ဖို့ရုပ်ယူပနဲ့ရုပ်မဲ့အာယူပကိုကျင့်တာပဲတကူကောင်းအကျင့်ဖြစ်တဲ့ကာမဒုက္ခလိကနုယောဂအကျင့်မဟုတ်တဲ့အတ္တကိလမထာနုယောဂဆိုတဲ့အကျင့်နောက်လိုက်ကျင့်တဲ့အတ္တကိလမထာနုယောဂအကျင့်ပဲဒီအကျင့်တွေဟာအစွန်းရောက်တဲ့မိစ္ဆာလန်းတွေပဲမိစ္ဆာလန်းကျင့်သူကတော့လမ်းလျှောက်သူပေါ့ဒီအကျင့်တွေကိုလမ်းလို့ပါကြောင့်ခေါ်ရတာလေလမ်းဆိုတာတစ်ခုကတစ်ခုပြောင်းပြောင်းပြီးသွားရတာဖြစ်လို့ခေါ်တာပဲခြေတလန်းကခြေတလန်းကိုပြောင်းလို့ရှေ့ကိုခြေတလန်းရောက်တာပေါ့နောက်ထပ်လမ်းတော့နောက်ထပ်ရှေ့ကိုရောက်စေတာဖြစ်လို့လမ်းလို့ခေါ်တာပေါ့အစွန်းနှလမ်းဟာလည်းအစွန်းရောက်တဲ့
အစွန်ရောက်တဲ့အဖြစ်စီရောက်ဖို့တလန်းပြီးတလန်းသွားရတာပဲအဲ့ဒီလမ်းတွေကအစွန်ကျတဲ့လမ်းတွေဖြစ်လို့မိစ္ဆာလမ်းလို့ခေါ်ရတာပါမိစ္ဆာလမ်းဟာလှမ်းရတဲ့အစိတ်အပိုင်း၈ချက်ရှိတယ်မိစ္ဆာဖြစ်တဲ့အပျောပြောရင်မိစ္ဆာအပျောကအပျောပြီးတာနဲ့ပြီးတာမဟုတ်ပဲသူ့အပျောကหนีပြီးမိစ္ဆာအတွေးတစ်ခုစီသူ့ရောက်တာပဲရောက်တာပဲတွေးမိရင်မိစ္ဆာအတွေးမှလည်းရက်မနေပဲမိစ္ဆာအမြင်စီကိုရောက်ပါမယ်မိစ္ဆာအမြင်ရောက်ရင်မိစ္ဆာအမြင်ဖြစ်တာလောက်တည်းရက်မနေပဲအဲ့ဒီမြင်နဲ့မိစ္ဆာအမြင်စိတ်မှတည်နေအောင်ဇံမျိုးမျိုးနဲ့တွေးပြီးစိတ်တည်နေတာစီရောက်ပါမယ်ဇံမျိုးမျိုးဆိုတာကဝိတ္တနဲ့ဝင်စားနေတာကပထမဇံဝိတ္တနဲ့ဝင်စားတယ်ဆိုတာကအဲ့ဒီစိတ်ကိုအဲ့ဒီအမြင်အာရုံအပေါ်မှာတည်နေအောင်လုပ်တာပေါ့ဝိဇာရနဲ့ဝင်စားတာကဒုတိယဇံပဲဒုတိယဇံဆိုတာအမြင်ပေါ်တည်နေတဲ့စိတ်ကိုအဲ့ဒီအမြင်ကဘာတွေလဲလို့သုံးသပ်မှုနဲ့တည်နေစေတာပါပီတိနဲ့ဝင်စားတာကတတိယဇံပီတိနဲ့ဝင်စားတယ်ဆိုတာကအဲ့ဒီအမြင်အာရုံအပေါ်နှစ်သက်စရာအဖြစ်စိတ်ကိုတည်နေစေတာပေါ့ဒုက္ခနဲ့ဝင်စားတာကစတုတ္တဇံဒုက္ခနဲ့ဝင်စားရဲဆိုတာကအဲ့ဒီအမြင်အာရုံအပေါ်ချမ်းသာမှုနဲ့တည်နေစေတာပေါ့ဥပိ္ပခာနဲ့ဝင်စားတာကပြင်စမဇံဥပိ္ပခာနဲ့ဝင်စားရဲဆိုတာအဲ့ဒီအမြင်အာရုံအပေါ်အပြည့်အဝစိတ်ကိုတည်နေစေတာပဲအဲ့ဒီအမြင်ပေါ်အသိဉာဏ်ပေါက်အောင်ဝင်စားရဲဆိုတာအဲ့ဒီအမြင်ကိုကိုယ်ပိုင်အတိပေါက်တဲ့အထိစိတ်ကိုတည်နေစေတာပဲအဲ့ဒါမိစ္ဆာတမာတိပေါက်တဲ့အထိဝင်စားမှုစီရောက်တာပဲမိစ္ဆာကိုယ်ပိုင်အတိတိပြီးရင်မိစ္ဆာကိုယ်ပိုင်အတိတိနေမှုရင်ရက်မနေပဲမိစ္ဆာနှူးချမှုစီရောက်တာပဲမိစ္ဆာနှူးချမှုကလည်းမိစ္ဆာနှူးချမှုရင်ရက်မနေပဲမိစ္ဆာထကြွမှုစီရောက်တာပဲမိစ္ဆာထကြွမှုကလည်းမိစ္ဆာထကြွမှုရင်ရက်မနေပဲမိစ္ဆာရှင်သန်မှုဖြစ်တဲ့ကိုယ်လက်မျက်နှာဟန်ပန်မှုစီရောက်တာပဲအဲ့ဒီမိစ္ဆာကိုယ်လက်မျက်နှာဟန်ပန်မှုဖြစ်တဲ့မိစ္ဆာရှင်သန်မှုကလည်းအဲ့ဒီမှာရင်ရက်မနေပဲမိစ္ဆာပြုလုပ်မှုစီရောက်တာပဲမိစ္ဆာပြုလုပ်လွန်ကျူးမှုကလည်းအဲ့ဒီမှာရင်ရက်မနေပဲမိစ္ဆာပြောဆိုမှုစီရောက်တာပဲအဲ့ဒီမိစ္ဆာပြောဆိုမှုကလည်းမိစ္ဆာပြောဆိုမှုတွေရက်မနေပဲမိစ္ဆာအတွေးစီရောက်တာပဲဒါဟာသွားနေတာကိုဖော်ပြတဲ့စကလုံးဖြစ်တဲ့မက်ကပဲပေါ့အဲ့ဒီမက်ကတွေဟာအစွန်လန်းလို့ခေါ်တဲ့မက်ကတွေပဲဒီနေရာမှာလန်းဆိုတာရဲ့ဆိုမှုချက်ကိုသိဖို့လိုတယ်ကိုရောက်တဲ့နေရာမှာရင်ရက်မနေပဲရှေ့ကိုရောက်အောင်ပလန်တဲ့အရာဖြစ်လို့လန်းလို့ခေါ်တာပဲရှိကိုသွားတဲ့အသည့်ဟာလမ်းပဲပေါ့ဒီလမ်းဟာအင်္ဂါအစိတ်ပိုင်း၈ချက်ရှိတယ်ဘေကာမဒုက္ခလိတာနုယောဂအကျင့်လမ်းဖြစ်ဖြစ်အတ္တကိလမထာနုယောဂအမျိုးမျိုးအကျင့်လမ်းဖြစ်ဖြစ်ကျင့်လာတိုင်းဟာဒီလမ်းတွေလျှောက်တာပဲမိစ္ဆာလမ်းရဲ့ပန်းနိုင်တွေဒီမိစ္ဆာလမ်းတွေကိုပြက်အောင်ကျင့်တဲ့လမ်းကြတော့မျက်စိမှပြိပရာအလေလမ်းလို့ပြောရတာပဲအဲ့ဒီမျက်စိမှပြိပရာလမ်းကိုသွားတဲ့အခါလဲဒီလိုပဲအင်္ဂါအစိတ်ပိုင်း၈ချက်ရှိတာပဲအစွန်လန်းသွားသူတွေကြတော့လူအနေနဲ့သွားတဲ့လမ်းမဟုတ်တာကိုသွားတာဖြစ်တဲ့အတွက်လူအများစုသွားကြတာပဲရှေ့မျောလမ်းပြီးသွားနေတဲ့သူတွေဟာကိုကောင်းတယ်ထင်ရစီရည်မျောပြီးသွားတာပဲမရည်မျောပဲသွားသူရဲ့လို့မရှိပါဘူးအကုသူကံကျင့်ရမှလည်းဘာမျောမှန်းပြီးသွားတာလဲသူ့ကိုနှိတ်ကွက်လိုက်မှကိုနိုင်မှာပဲကိုနိုင်မှကိုချမ်းသာမှာပဲလို့သိပြီးအဲ့ဒီချမ်းသာကိုမျှော်မှန်းတာပဲသူများဥစ္စာခိုးလဲဒီလိုပဲသူများကိုလိန်လဲဒီလိုပဲကိုချမ်းသာကိုပန်းထိုင်အမြင်နဲ့ကြည့်ပါပဲကာမကုတုအမြင်လန့်လျှောက်တာတွေကတော့ကာမကုတုဖြစ်တဲ့ပေးမှုကမ်းမှုကိုယ်ကိုယ်နဲ့သူတစ်ပါးအားစောင့်ရှောက်မှုသူတစ်ပါးအပေါ်မေတ္တာပွားမှုအယုတိပေးမှုကိစ္စကြီးငယ်ဆောင်ရွက်မှုကိုအဖို့လုံးမှုသူ့အဖို့အဖြစ်ပါဝင်မှုသူဆောင်တရားကိုတင်ပေးမှုကိုဆောင်တရားကိုတင်ယူမှုကိုမြင်နာကိုအဖြောင့်လုပ်ပြမှုဒါတွေတစ်ခုခုကိုကိုကောင်းကိုချမ်းသာဒုက္ခဖြစ်ဖို့ရည်ရွယ်ချက်နဲ့လှုပ်ဆောင်ချက်လမ်းလျှောက်တာပဲအဲ့ဒီလမ်းနေသွားတာကလည်းဘာမျောမှန်းလို့လေဒီလိုလုံးမှကိုချမ်းသာမယ်ထင်လို့ပေါ့ကိုချမ်းသာမယ်ထင်တာတွေကကိုဖြစ်တဲ့ဒုက္ခတွေကလွတ်တာတွေရဲ့အမြင်ပဲအဲ့ဒီလိုလည်းဖြစ်ပါမလားကာမတုခလိကနုယောဂလမ်းကအညံ့စားအကြမ်းစားအများအလုပ်ပဲရိုးသားမှုစီရောက်လို့လားအကျိုးများမှုလည်းဖြစ်လို့လားဒါတွေဟာအဲ့ဒီလမ်းတွေရဲ့ပန်းထိုင်တွေပဲအဲ့ဒါတွေဟာလူတကူကောင်းအလုပ်တွေဖြစ်လို့သမှုတိတစ္ဆာလို့ပြောရတာပဲယူပကုတုအစွန်လန်းသွားတာနဲ့အယူပကုတုအစွန်လန်းသွားတာတွေကကိုလည်းမရှိသူလည်းမရှိတာစီရောက်တဲ့လမ်းသွားတာဖြစ်လို့တကူကောင်းလမ်းတော့မဟုတ်ဘူးကိုရောကိုမဟုတ်သူရောအတိမတ်မပြုတ်တဲ့အတ္တကိလမထာနုယောဂလမ်းနဲ့
အဲ့ဒီလမ်းတွေသွားတာကကိုကအနိုင်ယူစရာလည်းမရှိခိုးစရာလည်းမရှိလိန်စရာလည်းမရှိကိုချမ်းသာဖို့ပေးစရာသူလည်းမရှိစောင့်ရှောက်စရာယူသေးစရာအစရှိတဲ့ကူညီစရာလည်းမရှိဒါကြောင့်ကိုချမ်းသာမှုမပါတဲ့ကိုပျောက်လဲဒီလမ်းကအတက်ကိလမထာလဲဒီလမ်းရှောက်ရင်ကိုမရှိတဲ့အတွက်ကိုလုတ်တင်တာကိုမလုတ်နိုင်ဖြစ်ပြီးကိုဖြစ်တင်တာလည်းမဖြစ်တော့ဒုက္ခဖြစ်မှာပေါ့ယူသားသူလည်းမဖြစ်နိုင်ဘူးအကျိုးလည်းဘာမှမရှိဘူးတန်လျာလည်နေတဲ့အစွန်းနှစ်ခုရဲ့အဖြစ်တွေဒီအစွန်းနှစ်ရက်ရဲ့အဖြစ်တွေဟာတန်လျာလည်ပတ်နေမှာပဲဒီအစွန်းတစ်ခုခုလုတ်တာကနေလုတ်တဲ့အတွေးအမြင်ဖြစ်မှာပဲအဲ့ဒီအတွေးအမြင်ကကိုယ်ပိုင်အသိနဲ့နိုးကြားမှုထကြွမှုစိတ်ဓာတ်တွေဖြစ်မှာပဲအဲ့ဒီစိတ်ဓာတ်ကအဲ့ဒီအစွန်းရောက်မှုတစ်ခုခုကိုလွန်ကျူးမှာပဲအဲ့ဒီလွန်ကျူးမှုကလွန်ကျူးထားတဲ့အတွေးအမြင်ကိုဖြစ်စေတာဟာအဲ့ဒီအစွန်းတွေလည်ပတ်မှုပဲဒါအချိန်အပြည့်မချာထာရလေပတ်နေတယ်။အဲ့ဒီလေပတ်နေတာတွေဟာဇက်ဝင်ပြိုလဲစိုးရိမ်ပူဆွေးငိုကြွေးဝမ်းနဲ့ဆင်းရဲတာဆိုတဲ့အဆဆဒုက္ခဖြစ်တာတွေပေါ့။ဒါဟာအချိန်ပြည့်ဖြစ်နေတဲ့တန်တရားဖြစ်လို့ဆင်းရဲဖြစ်တာတွေပဲ။အဲ့ဒီဆင်းရဲဟာခံစားမှုဆင်းရဲမဟုတ်ဘူး။ဒါကြောင့်ခံရသူကဆင်းရဲမှန်မသိဘူး။အလေလန်းလျှောက်မှဆင်းရဲကိုသိ။အဲ့ဒီဆင်းရဲကိုသိဖို့ရာအတွက်အစွန်းရောက်တဲ့လမ်းကလန်းမှာလမ်းနဲ့လမ်းမှာမလျှောက်ဘဲမျက်စိမှအလေလန်းကိုလျှောက်ရမယ်။အလေလန်းကလည်းအစိတ်ပိုင်း၈ပါးပဲ။အစွန်းရောက်တဲ့လမ်းနှစ်ပါးကပထမလမ်းဖြစ်တဲ့ကာမဒုက္ခလိ္ခာလူယောကလမ်းဆိုရင်အကုသိုလ်လည်ပတ်မှုလမ်းနဲ့ကာမကုသိုလ်လည်ပတ်မှုလမ်း။ဒုတိယအစွန်းလမ်းဖြစ်တဲ့အတ္တကိလမထာလူယောကလမ်းဆိုရင်ယူပကုသိုလ်လည်ပတ်မှုနဲ့အယူပကုသိုလ်လည်ပတ်မှုလမ်း။အဲ့ဒီလေပတ်မှုတွေရဲ့စန့်ကျင်ဘက်ဖြစ်တဲ့ရှောက်လန်းစရာလမ်းဟာမျက်စိမှပြိပရာလမ်းပဲအဲ့ဒီလမ်းတွေကလွန်ကျူးမှုတစ်ခုခုကျင့်နာကိုစန့်ကျင်တဲ့အလေ၃မျိုးဟာမျက်စိမှလမ်းရဲ့ပထမအစု၃ပါးဖြစ်တဲ့သီလလမ်းဒုတိယအစု၃ပါးဖြစ်တဲ့သမာဓိလမ်းတတိယအစု၂ပါးဖြစ်တဲ့ပညာလမ်းတွေပေါ့ဒီမျက်စိမှလမ်းဟာအစွန်းလမ်းတွေကိုပယ်ဖျက်တဲ့လမ်းပဲအစွန်းလမ်းတွေတဲ့ကပထမကာမတုခလိကာလူယောဂလမ်းကိုစန့်ကျင်တဲ့မျက်စိမှလမ်းကပထမအစွန်းဖြစ်တဲ့အကုသိုလ်ကံဝတ်၃ပါးကိုလွတ်မြောက်စေတယ်။ဒီလိုပဲဒုတိယတတိယစတုတ္တမျက်စိမှလမ်းတွေကလည်းအစွန်းလမ်းတွေကဒုတိယတတိယစတုတ္တလမ်းတွေကိုပျောက်ပျက်စေတယ်။ဒီလိုပျောက်ပျက်စေတာကြောင့်အဲ့ဒီအစွန်းလမ်းတွေကဖြစ်တဲ့ဇက်ဝင်ပြိုလဲစိုးရိမ်ပူဆွေးငိုကြွေးဝမ်းနဲ့ဆင်းရဲစတဲ့ဒုက္ခတွေမဖြစ်တော့ဘူး။မျက်စိမှလမ်းကိုပွားသူဟာအစွန်းလမ်းကဖြစ်စေတဲ့အစွန်းတန်တရားဖြစ်မှုဆင်းရဲဒုက္ခကလွတ်မြောက်တယ်။အစွန်းလမ်းရှိနေတဲ့လူတွေနဲ့ဖြစ်တည်နေတဲ့လူအဖွဲ့အစည်းတွေမှာအလေလမ်းကဖြစ်စေတဲ့ဒုက္ခလွတ်သူအဖြစ်ဟာယူသားသူဖြစ်ပဲ။အဲ့ဒါဟာအရိယာလူဝေါ်ဟာရာရှိတဲ့အဖြစ်ပဲ။အစွန်းလမ်းနဲ့မျက်စိမှအလေလမ်းအစွန်းလမ်းကဖြစ်စေတာနဲ့အလေလမ်းကဖြစ်စေတာဒုက္ခနဲ့ဒုက္ခလွတ်တာလို့၄မျိုးဖြစ်တာပဲ။အဲ့ဒီ၄မျိုးဟာဖြူစင်သူဖြစ်ဖို့အမှန်တရားဖြစ်တာကြောင့်အရိယသစ္စာလို့ခေါ်တာပဲ။ဘုရားကမျက်စိအလေပျောက်ပြီးလွတ်မြောက်အောင်ညွှန်ပြခဲ့။ဒီအသည့်တွေဟာဗုဒ္ဓဘုရားဒေသနာဖြစ်တဲ့တင်ပြချက်အတွင်းကချက်ဖွင့်သိရတဲ့အသည့်တွေပဲ။ဒီအသည့်တွေဟာတကပါလုံးမှာရှိတဲ့လူအဖွဲ့အစည်းရဲ့ငြိမ်းချမ်းမှုစီရောက်သွားစေနိုင်တဲ့အရာဖြစ်တာအလွန်ထင်ရှားတယ်မဟုတ်ပါလား။လူအဖွဲ့အစည်းတွေကတယောက်တိုင်းဟာမျက်စိလဲနေသူလား၊မျက်စိလဲပျောက်ပြီးသူလား။ဗုဒ္ဓညွန်ပြတဲ့ဒေသနာဟာလူတွေပြောကြပြုကြနေကြတာတွေကိုမျက်စိလေနဲ့နေကြတာကလွတ်မြောက်ဖို့ညွန်ပြချက်ဖြစ်တာကိုအထင်ရှားတွေ့ရတယ်မဟုတ်ပါလားဗုဒ္ဓဘုရားကလူဘယ်လိုဖြစ်လာတယ်လို့မပြောသလိုလူအစိတ်ပိုင်းတွေဟာဘာတွေဖြစ်တယ်လို့လည်းမပြဘူးလူရဲ့အပြောတွေအပြုတွေအနေတွေဘယ်လိုပြောပြုနေတွေကမျက်စိလေနေတွေဘယ်လိုပြောပြုနေတွေကမျက်စိလေပျောက်တယ်မျက်စိလေသူကသူပြောပြနေသည်များတွေဟာဒုက္ခတွေဖြစ်တယ်မျက်စိလေပျောက်သူကသူပြောပြနေသည်များတွေဟာဒုက္ခကလွတ်မြောက်တယ်အစရှိသဖြင့်လူကပြုတ်လုတဲ့ပြောပြနေမှုတွေကိုသာဝေဖန်ညွန်ပြတယ်ဗုဒ္ဓရဲ့ပြချက်ကအစိတ်ပြချက်လည်းမဟုတ်အစုပြချက်လည်းမဟုတ်အမှုပြချက်ပဲဖြစ်တယ်အစိတ်ပြချက်ပိုင်းအစိတ်ပြချက်ပိုင်းဆိုင်ရာပြချက်တွေအစုပြချက်ပိုင်းဆိုင်ရာပြချက်တွေနဲ့အမှုပြချက်ပိုင်းဆိုင်ရာဗုဒ္ဓဘုရားရဲ့ဒေသနာတွေကိုအတိတ်ပဲအနက်ဖို့ကြရင်ဗုဒ္ဓဘုရားရဲ့အမှုပြချက်ဟာအမှုကိုပြပြန်အောင်မပြနိုင်တော့ပဲလူတွေကိုမျက်စိလေတွေကမထွက်စေနိုင်တော့တာပဲဒါကြောင့်အမှုပြချက်ကိုအစိတ်ပြချက်နဲ့အတိတ်ပဲအနက်မဖို့မိဖို့ရန်နဲ့အစုပြချက်နဲ့လည်းအတိတ်ပဲအနက်မဖို့မိရန်အလိုအပ်ကြီးလိုအပ်တယ်
စိတ်အမြင်တတနာအစုအမြင်တတနာတွေနဲ့အဘိဓေပေါ်လိုက်ရင်အမှုအမြင်တတနာကိုပြနေတဲ့ဗုဒ္ဓဘုရားကမသိတော့ပဲဗုဒ္ဓဘုရားဟာဖူယုကာယဘုရားပြည့်ကြီးဖြစ်သွားမှာပေါ့ဒီလိုမဖြစ်အောင်ဗုဒ္ဓဒေသနာကိုဗုဒ္ဓဒေသနာတစ်ခုနဲ့တစ်ခုညှိပြီးတော့ကြည်ကြဖို့လုပ်ပါမှဗုဒ္ဓအမှန်ကိုမြင်ကြရမှာပါဗုဒ္ဓဘုရားကိုမြင်မှဗုဒ္ဓဘုရားရဲ့အမှုပြချက်တွေကလူလောကကိုအတိရစေပြီးလူဖွဲ့စည်းတဲ့ကလူတွေကိုမျက်စိလေသူအဖြစ်ကပျောက်စေပြီးသူတို့ရှင်သန်အတ္တမွေးကိုအလုတ်မျိုးမျိုးတွေကိုလုတ်ကြရမှာလွဲလွဲချော်ချော်မလုတ်မိကြစေမှာပဲသူတို့ရှင်သန်တမွေးဖို့အလုပ်တွေကိုလည်းမျက်နှာလွှဲနေတာမဖြစ်ကြမှာပဲလူတွေအဲ့ဒီလိုရက်တည်နိုင်ကြရင်လူတဦးကလူတဦးပေါ်မှာမဖောက်ပြန်သူတွေဖြစ်ကြမှာပဲကိုယ့်အပေါ်တခြားလူတဦးကဖောက်ပြန်တာခံရရင်တောင်မှပဲကိုကဖောက်ပြန်သူကိုကိုဖောက်ပြန်မှုနဲ့မတုံ့ပြန်နဲ့သူ့ဖောက်ပြန်မှုကိုအမှန်ကန်မဟုတ်တာရှင်းပြမှာဖြစ်ပြီးပြေလည်စီမှာပဲမျက်စိလည်းပြောင်းရင်လူချင်းချင်းညီညွတ်လာဒီလိုဖြစ်လာရင်လင်များတွေလည်းညွတ်သားသမီးတွေနဲ့လည်းညီညွတ်တအိမ်သားလုံးလည်းညီညွတ်အိမ်ကြီးနားချင်းလည်းညီညွတ်ရွာသားချင်းလည်းညီညွတ်နေသားချင်းလည်းညီညွတ်တိုင်းသူပြည်သားချင်းလည်းညီညွတ်လူမျိုးချင်းချင်းလည်းညီညွတ်လူသားချင်းချင်းလည်းအပြည့်အဝညီညွတ်ကြမှာပေါ့ဒီလိုပါဖြစ်လို့ညီညွတ်လာကြတာလေဗုဒ္ဓဘုရားအမှန်ကိုသိလာတဲ့အခါဗုဒ္ဓဘုရားရဲ့ညွန်ပြချက်အမှန်ကိုသိလာတယ်ညွန်ပြချက်အမှန်ကိုသိတော့မျက်စိလေလန်းကိုမလျှောက်တော့ပဲရက်နေတာလည်းမဟုတ်တဲ့အလေလန်းကိုလျှောက်လာတယ်ဒီတော့မျက်စိလေပြောက်လာတယ်မျက်စိလေနေတာကြောင့်မသိတဲ့ဆင်းရဲဒုက္ခရဲ့ငြိမ်းရာကိုရောက်လာတယ်အဲ့ဒါကြောင့်တလောကလိုညင်ညွတ်တဲ့အဖြစ်ကိုဖြစ်စေတာပဲအဲ့ဒီလောက်နဲ့ပဲဒီစကားကိုရေးသားမှုအဆုံးတက်လိုက်ပြရစီတော့ဒါကိုနားမလဲလဲနားလဲဘူးတင့်တယ်လို့ဆုံးဖြတ်ပြီးဒီလိုမျိုးအတိမရှိလဲရှိအောင်ဝေဖန်ကြည့်အားပြီးစင်စားကြည်တာတွေလုံနိုင်ကြပါစေလို့ဆန္ဒပြုလိုက်ပါတယ်အဲ့ဒီဆန္ဒအရပဲပြောဆိုစကားတစ်ခုခုမဆက်မိလဲဆက်မိအောင်စ조사ဖတ်ပြီးပြောလိုတာကဘာလဲလို့သိနာလေအောင်အထုတ်နိုင်ကြပါစေလို့ဆန္ဒပြုလိုက်ပါတယ်ဓမ္မဝိဟာရရှင်ညာလ18ရက်3လ2024ခုနှစ်လောကနဲ့လောကီကိုယ်လုံးအားလုံးသူတုံကြီးကသူလုတ်ကလည်းကိုပဲညော်မှာရက်ချိန်မချလူများဖြစ်တာဒီလူဖွဲ့ခေါ်ခဲ့လောကပါလောကတီရှိမတိသူမှာလောကစီမြင့်တီခြင်းမလားကိုချေရာတွက်သူဖြက်လုတ်တာဒီဖြစ်ချက်လူပြက်လောကီပါလောကီလူပြက်အချက်သုံးဖြာနန္တိယုတ်တိကြိုက်တိမိမာကိုကျူးနှုတ်ကျူးစိတ်ကျူးပွားရာဒီကံများမတရားလောကီပါတကဘာလုံးစူယုံလူတွေဝိလေဝိပြက်နှစ်ရက်ကွဲနီဝိပယတုကလောကလူပေလောကီတာဝိညာလေပန့်လေဇဝင်လေဆွဥဒန်ကာရကဗျာဇဝင်လေဆွဲဝဲတဲ့လေရာပြေးလွန်နေမှန်မြင်ကမ်းမိုက်တာဇဝင်ပုံဆောင်ဖြစ်မြောက်ဖွေရှာဒုက္ခတဲ့ပြန်ဝဲလေပတ်လာဖောက်ပြန်အလုံးအဟုတ်တိယာဖောက်ပြန်စမြလှူရှာမလားဇဝင်ပြီးများပြက်ပြာကုန်နာဖြောက်လှူရှာပွားများလိလာယာမမအတိဖြစ်ရှိကမှတဏသုံးကုံဆုံးရင်ချမ်းသာအရိယမေတ္တာ15ပါးသူမစွမ်းနာကူညီဖေးလူရင်ကြီးကိုနှုတ်စိတ်ဖြူတယ်သူပြုတ်ပြင်းနာမဖေးရှားပဲနေရာညဉ့်မှန်ထောင်ပဲစားဝတ်အနေကျင့်ရောင်းရေးပြီးလက်တွဲပေါ်ကောင်းလုတ်လေးကွယ်ပြုတ်ပွဲထွေထွေမရှုပ်ထွေဘူးတမွေးအနေလွယ်ရမယ်အိန္ဒီဒီရင်ပြတ်သားလူဖေးရှားကြမ်းကြုတ်ဘက်ကင်းကွယ်တိတူဆွဆွဲကင်းအောင်လွှဲဒါပဲကျင်ရမယ်အဲရာမအရိယစရဏ15ဝမေတ္တာတွေ့ဥဒန်းကာရံကဗျာပ
ပြောပြနေတွေဖောက်ပြန်မှာကမြင်ကြတွေ့သည့်ဇဝင်ပေဇဝင်သူတွေလှူရှားကြတော့ဖောက်ပြကိုနှုတ်နေမှာတွေလေပတ်တန်ရာဒုက္ခပွားလေဒါများမဟုတ်ထင်မှားပေဇဝင်ဒုက္ခလွတ်အောင်ပမှန်ကြပြောပြနေဒီတဒနာဗုဒ္ဓတာဒနာဓမ္မစင်မှန်ပေ